ားလုံးပဲမင်္ဂလာပါရှင်။ဇာမနီယာတာတိတ်မန့်ကနေပြန်လည်ကြိုဆိုလိုက်ပါရယ်။ဒီနေ့တင်ဆက်ပေးမယ့်အကြောင်းလေးကတော့ပါကျုပ်ဆရာတော်ဖျားကြီးအက္ကမဟာပဏိတအရှင်နန္ဒမာလာပြိဝင်သားကိုလေးစားကြည်ညိုသောအားဖြင့်ဆရာတော်ကြီးတည်ထားသောသစ္စာနန္ဒဓမ္မစင်တာနှင့်ထူးခြားသက်ပဲလှတဲ့မဟာဗဒ္ဓမုဏိဇေတိတော်အကြောင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်။သစ္စာနန္ဒဓမ္မစင်တာနှင့်မဟာဗဒ္ဓမုဏိဇေတိတော်ဟာရှင်ယခင်ကလေးကသူတော်စင်များနှင့်သီလသမားရိဉာဏ်ပညာပြည့်စုံသောယဟန်တော်များသာသနာပြုဒေသလို့တင်စားရမယ်။အေးချမ်းတရားလုံးနဲ့ရကန်းစင်တော်မှာတရှိလို့ဘဘူးမျော်ရသေးသူဗုဒ္ဓဘာသာဝင်များကုသိုလ်ပွားများနိုင်ရန်အခုတင်ဆက်ပေးမယ့်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုဖို့အကြံပေးပါရစေရှင်။မန္တလေးတိုင်းဒေသကြီးစင်ကူးမြို့နယ်ရကန်းစင်တောင်ဒေသမှာပါကျုပ်ဆရာတော်ဖျားကြီးတည်ထားတဲ့သစ္စာနန္ဒဓမ္မစင်တာနဲ့မဟာဗဒ္ဓမုဏိဇေတိတော်တည်ရှိပါတယ်။ဒီဒေသဟာမန္တလေးမြို့ကနေအနည်းငယ်သာဝေပြီးနှစ်တဝက်လောက်အချိန်ပေးယုံနဲ့သွားရောက်နိုင်ပါတယ်။ရကန်းစင်တောင်တော်ရဲ့ရှုခင်းနေဟာရင်သက်ရှုမောဖြစ်ရလောက်အောင်တာယာလှပပြီးအေးချမ်းလှတဲ့သာသနာနယ်မြေတစ်ခုဖြစ်ပါတယ်။တောက်တလန်းတနီယာမှာတည်ရှိနေတဲ့သစ္စာနန္ဒဓမ္မစင်တာဟာခန္ဓာထေဝါစွာရှိနေပြီးအတွင်းမှာလည်းပါကျုပ်ဆရာတော်ဖျားကြီးတီထားတဲ့မဟာဗဒ္ဓမုဏိဇေတိတော်ဟာကြီးညိုပွေရာတက်ပင်လွန်လာပါတယ်။ဒီရကန်းစင်တောင်ဟာရှင်ယခင်ကလေးကထင်ရှားတဲ့ဆရာတော်ဖျားကြီးဥဩဘာသတရင်သုံးခဲ့တဲ့တောင်တော်ဖြစ်ခါဒီတောင်တော်မှာသူတော်စင်များပြားတရင်သုံးမွေလျော်ရာမြင့်မြတ်သောသာသနာနယ်မြေဖြစ်ပါတယ်။သစ္စာနန္ဒဓမ္မစင်တာနှင့်မဟာဗဒ္ဓမုဏိဇေတိတော်ကိုတီထားသူပေါမောက်ခချုပ်ဆရာတော်ဒေါက်တာအရှင်နန္ဒမာလာပြိဝင်သားဟာအဘိဓမ္မာကျွမ်းကျင်သူယဟန်တော်တစ်ပါးဖြစ်ပြီးဒီဒေသဟာဆရာတော်ကြီးမွေးဖွားရာဇာတိအရက်ဖြစ်ပါတယ်။ဆရာတော်ကြီးဟာမြန်မာနိုင်ငံမှသာသနာပြုလုပ်ငန်းများနှင့်ဗုဒ္ဓဘာသာဝင်တို့အတွက်ကြီးမားလှတဲ့အကျိုးကျေးဇူးပြုသူယဟန်တစ်ပါးလည်းဖြစ်ပါတယ်။လိလာစူးစမ်းတတ်တဲ့ခေတ်ပညာတတ်လူငယ်များနဲ့ရိုးရာအစဉ်အလာဗုဒ္ဓဘာသာကြားမှာမေခွန်းထုတ်ဆရာများကိုအပူအလိုမရှိယဟန်တစ်ပါးရဲ့ဝိနည်းသိက္ခာနဲ့အညီဖြည့်ရှင်းပေးနိုင်တာကြောင့်လူငယ်များကပါလေးစားကြည်ညိုရသောဆရာတော်ဖျားကြီးဖြစ်ပါတယ်။ဆရာတော်ကြီးရဲ့ထူးချွန်တဲ့ဉာဏ်ပညာကြောင့်တမိုင်းမှာမှတ်တမ်းတင်ရလောက်အောင်ဘွယ်ရူးဂုံတူအများပြားရရှိထားပြီးအံ့ဩစရာကောင်းတာကဆရာတော်ကြီးရဲ့မိဘများအပါအဝင်တက်ရှိထင်ရှားမိသားစုဝင်၉ဦးတို့ဟာသာသနာပေါင်းကိုဝင်ရောက်ခဲ့ကြတယ်လို့သိရပါဗျ။ဆရာတော်ရဲ့နောက်နောက်အကြီးအရှင်နာရဒဟာလည်းရွှေကျင်နိကာယဥက္ကဋ္ဌဆရာတော်တစ်ပါးဖြစ်ပါတယ်။ဆရာတော်ရဲ့အထုပ်ပတ္တိကိုအချင်းချုပ်ပြောရရင်ဆရာတော်အား1940ပြည့်နှစ်မလ22ရက်မှာမန္တလေးတိုင်းစင်ကူးမြို့နယ်ညောင်ပင်ရွာမှအဖဦးဆန်းလာနှင့်အမိဒေါခင်တို့ကဖွမ်းမြင်ခဲ့ပြီးမွေးချင်းစေရောက်အနက်ကိုရောက်မြောက်သားဖြစ်ကာငဲမြီမှာမောင်ထွန်းတင်ဖြစ်ပါတယ်။အသက်5နှစ်အရွယ်မှာညောင်ပင်ရွာတောင်မတ်ရှိဘော်တော်မူကျောင်းဆရာတော်ဦးကေလာသထံတွင်နောင်တော်များနှင့်အတူမြန်မာစာနှင့်ပါဠိစာပေအခြေခံများစတင်သင်ယူခဲ့ပါတယ်။အသက်10နှစ်အရွယ်မှာနဝမရွှေသာသနာပိုင်စံကင်းဆရာတော်ကြီးရဲ့သခိုင်းတောင်ယိုဝိပဿနာကျောင်းကိုရောက်ရှိပြီးအသက်73နှစ်အရွယ်ကပင်အဘိဓမ္မာစာမေးပွဲ30ကိုအောင်မြင်ခဲ့ပါတယ်။အစိုးရဓမ္မစရိယာစာမေးပွဲကိုအသက်16နှစ်အရွယ်ကိုရင်ဘဝဖြင့်ဖြည့်ဆည်းအောင်မြင်ပြီးတက္ကသီဟတာမဏေရန်30လုံးကိုလည်းပထမအဆင့်ဖြင့်အောင်မြင်ကာတာမဏေကျော်ဘွဲ့ကိုလည်းရရှိခဲ့ပါတယ်။ယဟန်ဘဝရောက်တဲ့အခါမှာလည်း၄ဝါရင်တစ်ကြိမ်၆ဝါအရရင်တစ်ကြိမ်၈ဝါအရရင်တစ်ကြိမ်အစိုးရဓမ္မစရိယာစာမေးပွဲများကိုအောင်မြင်ခဲ့လို့တဆာအဓမ္မစရိယအရှင်ဖြစ်တယ်လို့လည်းသိရပါတယ်။တိရိလင်္ကာနိုင်ငံမှမဟာဘွဲ့နှင့်အိန္ဒိယနိုင်ငံမှပါရဂုဘွဲ့တို့ကိုလည်းရရှိခဲ့ပြီး2005ခုနှစ်မှ2019ခုနှစ်အထိအပြည့်ပြည့်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ရဲ့ဒုတိယမြောက်တိရိလင်္ကာနိုင်ငံမှမဟာဘွဲ့နှင့်အိန္ဒိယနိုင်ငံမှပါရဂုဘွဲ့တို့ကိုလည်းရရှိခဲ့ပြီး2005ခုနှစ်မှ2019ခုနှစ်အထိအပြည့်ပြည့်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ရဲ့ဒုတိယမြောက်ပေါမောက်ခါချုပ်အဖြစ်တာဝန်ထမ်းဆောင်ငယ်ပါတယ်ဆရာတော်ကြီးဆောင်ရွက်ခဲ့တဲ့တာဝန်များမှာမဟာသူဘောရာယုံကျောင်းတက်ရဲ့ဦးစီးပရဏနာယကဖြစ်ပြီးတိရကုကပဗုဒ္ဓတက္ကသိုလ်ရဲ့ပေါမောက်ခါချုပ်ပညာဘူမိတက္ကသိုလ်ရဲ့တဘာပတိလည်းဖြစ်ခါအဘိရစမဟာရထဂုရုနှင့်အက္ခမဟာပဏိတဘွဲ့တစိတ်တော်များဆက်ကပ်ခံရသူဆရာတော်ဖြစ်ပါတယ်2018ခုနှစ်မှစတင်ကရွှေကျင်နိကာယရဲ့မဟာနာယကတာဝန်ကိုထမ်းရွက်လျက်ရှိတယ်လို့သိရပါတယ်ဆရာတော်ဟာအထုပ်ပတ္တိများရေးသားပြုစုခဲ့ပြီးဂါထာရေးဆက်တီးကုန်းရာမှာလည်းကျွမ်း
ပြည်ပနိုင်ငံများကိုကျင်းပန်းများစွာသွားရောက်ခဲ့ကအပြည်ထမတင်နန်းများပို့ချခဲ့ပြီးဆရာတို့ဟာအင်္ဂလိပ်မြန်မာပါဠိဘာသာများဖြင့်ကောင်းစွာတရားဟောကြားနိုင်သူဖြစ်ပါတယ်မြန်မာနိုင်ငံမှာလည်းဓမ္မပညာသင်တန်းကျောင်းများတည်ထောင်ဖွင့်လှစ်ကဓမ္မစာပေများသင်ကြားပို့ချပေးလျက်ရှိပါတယ်ဒါတွေကတော့ဆရာတော်ကြီးရဲ့ကြီးညိုပွဲရာဂုဏ်သတင်းများအကြောင်းပဲဖြစ်ပါတယ်ရှင် ရခိုင်စင်တောင်မှာတစ္ဆာနန္ဒဓမ္မစင်တာဟာ1928ခုနှစ်တပေါင်းလပြည့်နေ့ပေါမောက်ခါကျုပ်ဆရာတော်ဖျားကြီးရဲ့တက်တော်86နှစ်ပြည့်မွေးနေ့အခါမှာအများပြည်သူကောင်းမှုနဲ့တည်ထောင်ခဲ့တာဖြစ်ပါတယ်ဒီကိုသွားရောက်ရန်ခရီးလမ်းကြောင်းကတော့မန္တလေးကနေမရိယာမိုးကုတ်လမ်းဟောင်းအတိုင်းသွားရပြီးမရိယာမြို့နယ်အကျော်စင်ကူးမြို့နယ်ရဲ့အစမှတည်ရှိပါတယ်အခုတင်ဆက်ပေးခဲ့တဲ့ဗီဒီယိုထဲမှာပါဝင
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီကန